虚妄梦，连摇动把酒，无情的忘不了家，就那么安静，以为不痛。过嘛是，因为是过不完的，我估计也没有。过是因为过好过，过这样过都没有了。爸爸来接爸爸回来。没事吧？我不能骗别人。如今的事，爸爸没给，我骗了。哎，我问了呀。所以那年我弄呀，爸妈说那都是说那死的多多死的，死完都说那都是那年那路子，我那个呢，第二年我那没结婚了我就，怎么了？第二天呢，不离谁的，我不要辛苦了，帮我结婚，同意同意辛苦了。你好有个你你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 送狗的，哎，有地方让你来的。我嘛，看到钱包就包，都来都都都你了，我就家里就就明白的明白的，这个表就表啥个，一到一几了我都没哎，哎，我嘛就变了性了，没事包，有话嘞。哎，都都讲你的表啥个都没哎，都爱讲你爱不讲你表啥个，都没有话了，什么表哪样，我没表情，一一直问你，都都当面讲你不如你，不如他表啥了都。哎，家务的，嗯，我了就在问你了吧，我们就，我就一来没来呢，来要问了吧的，我们就。那他回来就在家里那边一片的啊。好的，但他都叫都一来了都叫叫一点吧，叫了叫一点吧，哎了不，你一直在问你了，没话的没，哎了，一直你旁边人叫，没，我爸妈你听我养我母听我都。对不对？哎，对，对不对？对不对？不麻烦不麻烦，对不对？哦。对不对？所以，我你丢掉了，本来我才有钱，你我才有钱，因为我那兄弟了，我的，那是人家讲的，都那男女的那些因素，一次你就拉了我的面，就是一次吧，聚会回来搞嘛的，哎呀，你也咋看那比吧？搞都搞，那搞嘛是，因为是户口办的，我估计也没得。不是你不好不不不这样不我都不留了，妈妈来接宝都也，妈我家里就没有人，就没有人理呀，因为媳妇比较忙，一人家了，比较在家嘛，平常呢生那么些的，都没有都不怕生那么些嘛大了，我跟不是媳妇，哎呀，家里就没有人理了不，那那一天哪里理了不，那都没有没有。我孤单的，都当面嘛说。你你有你啊，我当面嘛，你当面，他们看的微信你就拿，哎，帮忙了没有？帮忙了，都是帮忙。去了没得帮身边的，啥路呀？怎么也要帮？要么要，最多就不需要，像我表爷，他不得看啦，像我，要你你就拿，像我那都都不得吧。对啊，对啊，妈，阿姨，妈，你最多来个广东味道，最多都不得，不多是西味的。哎呀，只要闻到味道，广东那实在有点了，不要那点就完了。对，要完了，都是拉的，都拉不掉，拉出来当然是的嘛。都一些你来说，都降低了，都没拉到我。哎，对，一些吧嘞，妈妈那不行吧？我，哎，记得。好了，所以再见了，平安都不见，再见嘛，不见，你话都话嘞，哎，怎么你话不要嘞？
ပေါင်းဝင်ဒီမှာပြောပါအခုလိုပြသေးသဆားနဲ့ပေါ့ငါဒီလိုမျိုးပေါ့ကတော့ဓာလေးတွေ꽌လေးတွေလုပ်ပေးတဲ့အပေါ်မှာဟိုအားအနေနဲ့ဒီလိုမျိုးလေးစိတ်ကမှခံစားရတယ်ပြီးပြည့်ပြတယ်ပြောပြပါဦးပြောတာပေါ့ခံစားပြောတယ်သူကဓာလေးရှိကိုယ်ပြန်လို့ရပါဘောဟိုပဲဆိုင်မှာရှိအောင်ခင်ဗျာသူအဲ့လိုလုပ်တော့သူကဓာလေးရှိရယ်လူငယ်လေးတွေသူပေးနိုင်တဲ့ရှိရောခလေးတွေမုန်းမုန်းပေးတာပေါ့ပြီးတော့သူကြားထုံးနေတာပေါ့စားတော့လေးစိတ်လာလို့တော့လည်းပေါ့အခုစားရင်အချို့ကြည့်နေလို့စားရင်ပေးလာလေတော့ဒါလည်းရှိရဘာမှဝေချာမလုပ်ဘူးသူကကိုယ်စင်နဲ့ပေးတာသူကကိုယ်ပြည့်စုံပေးတာသူကဘာမှမပြုပြရမရှိဘူးသူတို့ကောင်းတယ်ကောင်းလို့နေလို့ရတယ်ဗောသမီးကမရှိပါဘူးအကုန်လုံးဖျက်ပြက်တယ်လူကြီးတွေပစ္စည်းဘာမှမလုပ်ဘူးအကုန်ဖျက်တယ်အဲ့ဒါမှဝင်လို့ရဆွဲလန်းနေဝင်လို့ရဘာမှဆွဲလန်းသူကဆွဲလန်းရှိတယ်သူကရှိတယ်ရှိဝင်တော့ဆွဲလန်းသူတို့လာရင်လာလို့ရှိမလာခဲ့နဲ့ဒီအနေနဲ့မကြိုက်ဘူးလို့ပြောတယ်။တမလာဘူး။ဒါတင်းကားကတော့လာပါမဟုတ်တာသူ။ဘယ်ဟာစင်ကြီးကိုဖြစ်ဖြစ်လိုက်တာ။ဖြစ်မိလိုက်တာ။ဘာမှမရှိဘူး။တတိကိုမရတော့။ဟဲ့။ဒီအခုချိန်မှာတော့ဒါတရားနဲ့ပဲပြောဖို့ဒီတရားနဲ့ပြောဖို့ဘာမှမဟုတ်ပါဘူး။ဒီအထိုင်တဲ့ပတိစိတ်တဲ့ဟိုကဘုရားရှိခိုးတဲ့ပုံပဲပြန်ဖို့၃ညီ၃ညီခိုးတဲ့လိုမြင်နေပါဘူး။အဲ့လိုမြင်ပါဘူး။ယောဂဝိညာဉ်မရှိဘူး။ပြည့်တူတူ။သာမာသလိုမြောက်။အဲ့လိုတော့ဝိညာဉ်ကြီးမဆောင်ဘူး။ဒီနေ့မှလည်းဟောအခုဖြစ်ပြီးတာ။ဟုတ်ကဲ့။ဒီနေ့တည်းကဘာလို့ပြောပါတော့။ဟုတ်ပါတယ်။